ဆိုတော့ဆင်မ9ရောက်လုံးကိုလက်ခုပ်တင်းနဲ့တက်လဲကွန်ပျူတာရအောင်လို့ဆိုကျေးဇူးများကြီးတင်ပါတယ်ဆင်မတွေကိုလည်းကျွန်မအထူးပဲကျေးဇူးတင်တာဖြစ်တယ်2014ခုနှစ်မှာကျွန်တော်တို့အခြေခံလေးစားခဲ့ပြီမဲ့ဒီ2015ခုနှစ်တနှစ်တာလုံးကိုကြည့်ရတဲ့အခါမှာ2014ခုတက်ဟိုနည်းနည်းညစ်နဲ့ခြေလန်းတလန်းကိုကျွန်တော်တို့စတဲ့ပြီးမှလမ်းလာနိုင်တာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဆာမေဘွားရည်လည်းလောက်လာနိုင်တယ်ပြီးတဲ့အခါမှာကျွန်မမိမာတွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့2015နှစ်စနေပြီးမှကျွန်တော်တို့စဉ်းစားတယ်ကလေးတွေကိုចောင်းလားကកောက်ရင်កောက်မလားကျွန်တော်တို့အနေနဲ့កောက်ဖို့အရန်ဝင်လေတာဖြစ်ပါတယ်ဆံမလည်းအနေနဲ့ဘာကြောင့်လဲဆိုတော့ဟိုဘယ်လိုလဲဟိုတခုခုခံမိမရဲ့တခုခုခံစားတော့မှကျွန်တော်တို့မလိုလားဘူးဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ဒါပေမဲ့ကျွန်တော်မိမအဲ့ဒီတော့မိမတွေကိုကျွန်တော်တို့ခေါ်တဲ့အခါမှာမိမတွေကဘာပဲဖြစ်ဒီចောင်းအတွက်ចောင်းလက်ခောက်កောက်ပါလို့ပြောလာတဲ့အခါမှာကျွန်တော်မိမတွေကိုအထူးပဲကျေးဇူးတင်တာဖြစ်ပါတယ်လို့အထူးတကယ်နှလုံးသားရဲ့ကျေးဇူးတင်တာဖြစ်ပါတယ်ကျွန်တော်နှလုံးသားထဲမှာရှိပေမဲ့ဒီညီမစာတင်ဖို့အဆီဇန်လေးတွေကျွန်တော် run တဲ့အခါမှာလိုအပ်တဲ့ငွေကြေးတွေအများကြီးရှိပါတယ်ဆိုတော့ကျွန်တော်တို့အသင်းတော်ကနေလည်းအသင်းတော်တည်တည်လေးပဲဖြစ်တဲ့အခါမှာအများအယုံမထောက်ပံ့ပေးနိုင်ဘူးဖြစ်ပါတယ်လိုအပ်တဲ့အပိုင်းလေးတချို့အပိုင်းလေးတွေကိုပဲထောက်ပံ့ပေးနိုင်တာဖြစ်ပါတယ်ဆိုတော့ငွေကြေးရတကယ်လိုအပ်တာဖြစ်တယ်ကလေးတွေရဲ့ curriculum တင်ရွတ်ညွတ်တဲ့နေရာအစားအဲ့ဒါလေးတွေလိုအပ်တာဖြစ်တဲ့အခါမှာဒီ2015ကနေစပြီးမှမိပါတဲ့အနေနဲ့ဘာပဲဖြစ်ကျွန်တော်တို့ဒီတစ်နှစ်မှာ90ပါဝင်မယ်ဆိုပြီးမှမိမတွေအားလုံးကသဘောတူညီမှတက်တက်ကြွတက်ကြွနဲ့ပါဝင်ပေးခဲ့တဲ့အရာတွေအတွက်မိမတွေကိုအထူးပဲကျေးဇူးတင်ပါတယ်လို့အဲ့ဒီအတွက်ကျွန်တော်တို့မိမများအားလုံးကိုလည်းလက်ခုပ်တင်တဲ့လူကပြန်လည်းကွန်ပျူတာရအောင်လို့ကျွန်တော်သူရဲ့ကျေးဇူးတင်တာဖြစ်တယ်ကျွန်တော်ဒီအကြောင်းလေးစီမိဘနဲ့ဆရာမတွေနဲ့ကျွန်တော်အသင်းတော်နဲ့ပူးပေါင်းပြီးမှလုပ်တဲ့အရာလေးအားဖြင့်ဒီနေ့ဒီအချိန်ဒီအထိကျွန်တော်တို့ run နိုင်တာဖြစ်တယ်ဆိုတဲ့အရာလေးကိုကျွန်မဒီညကနေပြောပြလိုပါတယ်ပြီးတော့နောက်တစ်ချက်ကျွန်မအားပေးချင်ပါတယ်ဒီနိုင်ငံမှာဗီယက်နမ်ကလေးတွေကိုကြည့်တဲ့အခါမှာဗီယက်နမ်ကလေးတော်တော်များများသည်တရားရခိုင်နှုန်းလို့တော့ကျွန်မမပြောလိုပါဘူးပါဆန်နေတော်တော်များသည်ဗီယက်နမ်စကားပြောနိုင်တာဖြစ်ပါတယ်ဆိုတော့ကျွန်မအနေနဲ့စဉ်းစားတယ်တခါတလေကျောင်းကျွန်မတို့စဉ်းစားတဲ့အခါမှာဘလို့ဖြစ်နိုင်မလဲညီမစကားဘလို့ပြောနိုင်မလဲဘာကြောင့်ဆိုတော့ကျွန်တော်တိုင်းရင်းသားတွေဖြစ်တဲ့အခါမှာကျွန်တော်တိုင်းရင်းသားဘာသာစကားလည်းရှိသေးတယ်တိုင်းရင်းသားစကားလည်းရှိသေးတယ်အင်္ဂလိပ်လိုလည်းပြောနေတယ်ညီမလိုပြောဖို့ဘလို့ဖြစ်နိုင်မလဲလို့စဉ်းစားတဲ့အခါတိုင်းမှာကျွန်မဘက်ကနေတော့အယိုင်ယုံကြည်တာဖြစ်တယ်ဗမာစကားပုံရှိတယ်လူဆိုတာစိုးစားရင်ဖျားတော်ဖြစ်နိုင်တယ်ဟုတ်ပါသလားဗမာစကားပုံရှိတာဖြစ်တယ်ဒီစကားတော့စူးစားရင်ဖြစ်နိုင်လေဆိုရင်ကျမတို့ကလေးတွေလည်းအထူးသဖြင့်နိုင်ငံခြားရောက်နေတဲ့ကလေးတွေလည်းကျမတို့စက်ကတ်နဲ့ဆရာမတွေရှိတယ်မိဘတွေကလည်းအားပေးမယ်ဆိုရင်ဖြစ်ကိုဖြစ်လာမယ်လို့ကျမယုံကြည်တာဖြစ်ပါတယ်ဟုတ်ပါသလားအထူးပဲယုံကြည်တာဖြစ်တယ်ဘာကြောင့်လဲဆိုတော့ဗီယက်နမ်ကလေးတွေကိုကြည့်တဲ့အခါမှာသူတို့ဗီယက်နမ်စကားကောင်းကောင်းပြောနိုင်တာဖြစ်တယ်ပြီးတဲ့အခါမှာကျမသမီးချောင်းပါဆရာမတယောက်ရှိတယ်ကျမသမီးရဲ့ဆရာမသူကစပန်နစ်ဖြစ်တယ်သူကလည်းဒီနိုင်ငံမှာမွေးတာဖြစ်တယ်သူဒီနိုင်ငံမှာမွေးတယ်ဒီနိုင်ငံမှာကြီးတယ်သူကျမကိုဘာပြောလာတယ်လဲဆိုရင်ကျမအခုဒီစပန်နစ်ဆိုတာပြောတတ်တယ်တဲ့ကျော်တော်တော်လေးအဟောသွားတယ်ဘာကြောင့်လဲဆိုတော့သူတို့လည်းစပန်နစ်ဖြစ်တဲ့အခါမှာလူအနည်းစုလေးပဲဖြစ်မှာဖြစ်တယ်ဒါပေမဲ့သူအင်္ဂလိပ်စကားလည်းကောင်းကောင်းပြောတတ်တယ်စပန်နစ်စကားလည်းကောင်းကောင်းပြောတတ်တယ်လို့ကျမစဉ်းစားတဲ့အခါမှာသူကဘာပြောလဲဆိုတော့ကျမကိုကျမရဲ့မိဘတွေကလည်းအားပေးတယ်ပြီးတဲ့အခါမှာသူတို့လည်းစပန်နစ် class ဝင်မှာသူတို့ရှိတယ်အဲ့ဒါကြီးသွားတတ်တဲ့အခါမှာသူအတွက်အင်္ဂလိပ်လိုလည်းပြောစရာမလိုဘူးစပန်နစ်သူတို့ရဲ့မိခင်ဘာသာစကားလည်းပြောစရာမလိုကောင်းကောင်းပြောနိုင်တာဖြစ်ပါတယ်။အဲကြောင့်ကျွန်မဒီကနေ့မိဘတွေနဲ့ဒီမှာရှိတဲ့တောင်းတောင်းမှာအပြောင်းအလဲကိုအားပေးချင်တာကမဖြစ်နိုင်ဘူးဆိုတာလုံးဝမဖြစ်ဘူးဖြစ်လုံးဝမဖြစ်နိုင်ဘူးဖြစ်တယ်။ဟုတ်ပါသလားကျွန်မစကားပြောတာမှားသွားသလားမဖြစ်နိုင်ဘူးဆိုတာလုံးဝမဟုတ်ဘူးဖြစ်ကိုဖြစ်နိုင်တာဖြစ်တယ်။ကျွန်မလည်းသဘောတူပါသလား။နော်ဆိုတော့ကျွန်မတို့ဒီမှာဒီပြန်ချင်းအဖြစ်လေကွင်းရောက်တာနဲ့ကျမတို့စကြရမယ့်စကားဒီညီမစကားဖြစ်ပါတယ်။နော်။ဆိုတော့ကျမတို့အာရှရုံနဲ့ညီမတို့မပြောတတ်ဘူးအင်္ဂလိပ်လိုပဲရတယ်ဆိုရင်တော့ကျမတို့နည်းနည်းစဉ်းစားစရာကောင်းနေပြီ။ဒါပေမဲ့ဒီကနေ့ကျမတို့ဒီမှာရှိတဲ့မိမတွေကထိုကဲ့သို့မဟုတ်ပဲနဲ့တကယ်ပြင်းပြတဲ့ဆန္ဒနဲ့မိမိရဲ့ကလေးသူငယ်များဘာသာစကားမြောက်များစွာတတ်ဖို့ရန်အတွက်ဆန္ဒပြင်းပြတဲ့အတွက်ကြောင့်ကျမအထူးပင်ဝမ်းမြောက်ဂုဏ်ယူရဲဆိုတဲ့အကြောင်းကိုကျမဒီညကနေပြောလိုပါတယ်လို့မိမတွေရဲ့ရွေးချယ်မှုသားသမီးတို့ရဲ့မိမစကားနားထောင်ပြီးမှစိတ်ဝင်စားစွာနဲ့ကျောင်းသူကျောင်းသားပြောချင်တဲ့လိလစီးမှုတစ်ခုစီတိုင်းသည်အချင်းချင်းတသက်မဟုတ်ပဲနဲ့ယခုအချိန်မှပင်လင်
တကယ်ပဲအကျိုးရှိအသုံးချလို့ရမယ်မြန်မာစာမြန်မာစကားဖြစ်တဲ့ဆိုတာလေးကိုကျွန်မဒီညကနေစတင်ပေါ်ပေါက်လာပုံလေးပြောရင်းနဲ့ဒီအရာလေးကိုပြောလိုပါတယ်လို့အရောက်စတဲ့ဟိုမှာဘုရားသခင်ကောင်းကြီးပေးပါစေပြီးရင်ကမှာနောက်တစ်ချက်ကျွန်မကျေးဇူးတင်ကြောင်းပြောလိုပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့မြန်မာစာသင်ဖို့ရန်အတွက်ကျွန်မဒီမြန်မာပြည်ကနေခရီးကလမ်းတွေဖတ်ဆောင်တွေကျွန်
ောင့်ငွေနဲ့မာမဲလို့ပြောတဲ့အခါမှာအဲ့ဒီမှာကျောင်းဒီကျန်းစာကျောင်းတစ်ခုမှာအလုံးလုံးနေတဲ့ဆီယမ်မနုဘော့ဆိုတာရှိပါတယ်အဲ့ဒီဆီယမ်မနုဘော့ကနေပြီးမှအော်ဒီစာအုပ်တွေအားလုံးကိုသူဝယ်ပေးလိုက်မယ်ဆိုပြီးမှကျမတို့ကိုမြစ်တာနဲ့သက်သက်ပို့ပေးလိုက်တာဖြစ်ပါတယ်လို့အဲ့ဒီကြောင့်ကျမဒီကနေ့မြန်မာပြည်မှာရှိတဲ့ဆီယမ်မနုဘော့ကိုလည်းအထူးကကျေးဇူးတင်တဲ့အကြောင်းဒီညကနေပြောလို့ပါတယ်သူဒီမှာမရှိပေမဲ့ဗီဒီယိုလည်း record လုပ်ထားရတဲ့ကြောင့်လက်ခုပ်လေးနဲ့ကျွန်တော်ပြန်လိုက်မှ compute ပေးကြရအောင်ကျွန်တော်ဒီညလေးတွေဒီလိုမျိုးလှူဒန်းခြင်းအပြင်ကျွန်တော်တို့ရဲ့အကြောင်းလားကကလေးတွေဆင်းနေတယ်ကျွန်တော်ရရှိရအကြောင်းလားကလည်းဒီတခြားနေရာမှာကျွန်တော်ကောင်းကောင်းမွန်မွန်အသုံးပြုသွားနိုင်တယ်ဆိုတဲ့အရာလေးကိုကျွန်တော်မြင်တွေ့ရပါတယ်ပြီးရခါမှာကျွန်တော်တို့အချိန်နဲ့အမျှ outreach တွေသွားတဲ့အခါမှာတော့လည်းကောင်းကျောင်းရဲ့စာရိကရိယာပိုင်းဒစ္စည်းတွေမှာတော့လည်းကောင်းလိုအပ်တဲ့အရာလေးတွေကိုအမြဲတမ်းကူညီပံ့ပိုးပေးနေတယ်။ဒီမှာဆရာမမိငယ်ရဲ့အမေဖြစ်တဲ့အန်တီမုံမိုးတို့တော့လည်းကောင်းကလေးမိဘတယောက်စီတိုင်းတော့လည်းကောင်းပြီးရကမှဒီ stationery ပစ္စည်းတွေကိုလှူဒန်းသွားတဲ့အဘွားရှိတာဒီမှာအဘွားရှိတယ်နော်။အခုနကျွန်မတွေ့လိုက်တယ်။ကင်မရာရိုက်ပေးနေတယ်။ကင်မရာလဲ။ဒီမှာ။ဘောဒီမှာ sorry မာလှန်လေးဆရာမကွယ်နေရဆိုတော့မတွေ့တော့ဘူး။ဆိုအဖေလည်းသူလည်းကျေးဇူးတင်ပါတယ်လို့ဒီလိုမျိုးလူတန်းပေးခြင်းအပြင်ကျွန်တော်တို့အတွက်တကယ်ပဲဟိုတော်တော်လေးအထောက်အကူပြုတဲ့အရာတွေဖြစ်တယ်ဆိုတဲ့အရာလေးကိုကျွန်မဒီအင်းများလောက်ကျေးဇူးတင်စကားပြောလို့ပါတယ်နာမည်မဖော်ကျွန်မနာမည်မဖော်ဘဲနဲ့မိသွားခဲ့တဲ့သူများရှိတယ်ဆိုတော့ကျွန်မဒီညကနေတောင်းပန်ပါတယ်အထူးပဲကျေးဇူးတင်တယ်လို့ပြောလို့ပါတယ်ပြီးတဲ့အခါမှာကျွန်မတို့တွေကျောင်းလူဆရာမတွေလည်းဟိုလူလွတ်တွေမများတဲ့အခါမှာကလေးကျွန်မကိုယ်တိုင်မှအစားကလေးမွေးတဲ့သူတွေများများစွာရှိတဲ့အခါမှာကျမတို့မအားလက်တဲ့ခါတိုင်းမှာအချိန်ပေးပြီးမှလာရောက်ကူညီပေးတဲ့ဆရာဆရာမတယောက်စီတိုင်းကိုလည်းအထူးပဲကျေးဇူးတင်ကြောင်းကျမဒီညကနေပြောလိုပါတယ်လို့အခုချိန်မှာတော့ကျမတို့တစ်နှစ်တာကျောင်းရဲ့လှူရှာမှု slide show လေးကိုကျောင်းရှုစားရမှာဖြစ်ပါတယ်လို့ဒါဆိုတော့ကျွန်တော်တို့တနစ်တာဘာတွေလှုပ်ရှားခဲ့သလဲကျွန်တော်တို့ဘယ်လိုတွေလုပ်ခဲ့သလဲဆိုတဲ့အရာလေးကိုအနည်းငယ် slide show လေးနဲ့ကျွန်တော်တို့ပြသသွားမှာဖြစ်ပါတယ်လို့ဒီအရာလေးကိုရှုစားကြရအောင sorry เว้ยเนาะจมเราอตันตะชินตันเลยมาตะชินตันเลยเนี่ยหลบท่าได้เลยကျောင်းလုံးမိတီလုံးတဲ့အချိန်ဖြစ်ပါတယ်။တချင်းလေးပြောင်းနေရဆိုတော့ကျမပဲတချင်းကိုစား။ဒါကတော့ကျမတို့တွေ outreach ပါတဲ့အချိန်ဖြစ်ပါတယ်။လှုပ်ရှားမှုပေါ့နော်။ကျမတို့ဒီလှုပ်ရှားမှုဘာကြောင့်သွားရသလဲဆိုရင်ကလေးတွေကိုမြန်မာစကားပြောလာအောင်ကျမတို့အဲ့လှုပ်ရှားမှုသွားပေးတာဖြစ်ပါတယ်။ပြပပပလှီလို့သွားကြသည်တော့မဟုတ်ပါဘူး။ယထာစီချက်ပါတယ်လို့
ဟုတ်ပါတယ်ဒါဝိုင်မန်းဖောက်မှာဖြစ်ပါတယ်ကျွန်တော်အဲ့ဒီနေရာမှာလှုပ်ရှားမှုအနေနဲ့ပါပါကစား game အနေနဲ့ကစားပေးတာဖြစ်ပါတယ်။အဲ့ဒီကစားတဲ့အချိန်မှာမြန်မာစကားပြောရင်းနဲ့သူတို့မြန်မာစကားပြောလာအောင်ကျွန်တော်တို့တွေ game လေးတွေ activity လှုပ်ရှားမှုလေးတွေနဲ့ကျွန်တော်တို့သူတို့တွေကိုပံ့ပိုးပေးတာဖြစ်ပါတယ်ကျမမိငယ်ရောကျမဟွန်ဆန်တို့ကဂိမ်းပိုက်မှာဥဆောင်ပေးမှာကစားပေးတာဖြစ်တယ်ဒါကတော့ကျမတို့သင်ခန်းစာသင်နေတဲ့အချိန်လေးဖြစ်ပါလေ။အော်ဆမ်ဘဝဖြစ်နေတဲ့အချိန်လေးဖြစ်တယ်ဒါကတော့ကျမတို့လှူဒန်းရရှိထားတဲ့စာရေးကိရိယာပစ္စည်းတွေဖြစ်ပါလေပြည့်ခါမှာကျမတို့တွေဒီစုတစိတ်တွေလက်ဆောင်ပေးဖို့ရန်အတွက်လည်းအလှူရှင်တယောက်ပေါ်လာဖြစ်ပါလေ။ဒါကတော့ကျမတို့အိမ်ထဲမှာ activity ကျွန်တော်လုပ်တာဖြစ်ပါလေ။အဲ့ညမှာလည်းကျမတို့ကလေးတွေကိုကစားပေးခြင်းအပြင်ပြီးတော့သင်္ချာကဏ္ဍတွေကိုပြောပြခြင်းအပြင်သူတို့တွေမြန်မာစကားပြောလာအောင်ကျမတို့လှုပ်ရှားမှုလေးတွေပြုလုပ်ပေးတာဖြစ်ပါလေ။မောက်စားပြိုင်ပွဲနဲ့သင်္ချာနံပါတ်တွေပြိုင်ပွဲဖြစ်ပါတယ်။ဒါကတော့အသင်းတော်ကလည်းအသင်းတော်ကလည်းဆရာမတွေကိုဂုဏ်ပြုတဲ့အစီအစဉ်ဖြစ်ပါတယ်။ဒါကတော့ကျမတို့လည်းများများဖြစ်ပါတယ်ထိတ်ဆုံးမှာ။ဒါကတော့သူတို့နောက်ဆုံးပတ်ဖို့ဒီဇူလိုင်လမှာ outreach သွားတဲ့အဖွဲ့တွေဖြစ်ပါတယ်လို့ပါဝင်နိုင်တဲ့သူတွေဖြစ်ပါတယ်။ကျေးဇူးတင်ပါတယ်လက်ခုပ်တီးပြီးမှကျမတို့တွေကွန်ပျူတာရအောင်ပါလေမိမိပြန်ဖွင့်ပေးစီလို့ပါလေကျွန်တော်နောက်တစ်ချက်ပြောလို့ကတော့ဒါကတော့ကျွန်မဆီယမ5ယောက်ကျွန်တော်ဆီယမ5ယောက်ရှိတာဖြစ်ပါလေကျွန်တော်ဆီယမ5ယောက်ဒီကျွန်မထက်တော်ကလေးကြီးအတွက်တကယ်ကိုဝင်တာရှိတဲ့ဆီယမတွေဖြစ်တယ်မြန်မာစာမတကယ်ကိုတက်မြောက်စီတက်မြောက်စီလို့တဲ့ကလေးတွေကိုတက်မြောက်စီလို့တဲ့ဆန္ဒပြင်ပြတဲ့ဆီယမ5ယောက်ဖြစ်တယ်အဲ့ဒီအတွက်ကြောင့်မနေ့ကဆိုလဲအချိန်ပေးပြီးမှအရေးပြတ်ခံပြီးမှသူတို့တွေလုတ်ပေးခဲ့တဲ့အရာတွေအတွက်လည်းဆီယမ5ယောက်ကိုအထူးပဲကျေးဇူးတင်ကြောင်းပြောလိုပါတယ်လို့အခုချိန်မှာတော့ကျမတို့အတန်းအလိုက်ကျမတို့တွေဒီနှစ်မှာတော့မြန်မာစာသင်တန်းမှာအခန်း၄ခန်းရှိပါတယ်အဲ့ဒီအခန်း၄ခန်းမှာ၃ခန်းကတော့သူငယ်တိုင်းပဲဖြစ်ပါတယ်သူငယ်တိုင်းဖြစ်ပါတယ်ဟိုအင်္ဂလိပ်လိုပြောမယ်ဆိုရင် basic intermediate ပြီးရခါမှာပါလဲ advanced เนาะအဲ့လိုမျိုး၃ပိုင်းရှိတာဖြစ်ပါတယ်သူငယ်တိုင်းကိုပဲဖြစ်ပါတယ်ပြီးရခါမှာကျမတို့now stock data တန်းကတော့ဒုတိယတန်းဖတ်စာကိုလေ့လာသင်ယူနေတဲ့ကလေးတွေဖြစ်ပါတယ်လို့အဲ့ဒီအတွက်ကြောင့်ဒီအစီအစဉ်မှာဒီအတန်းလေးတန်းမှာစာမွေးပွဲမှာပထမဆုရတဲ့သူတွေကိုယခုချိန်မှာအသွမ်းပိုင်ဆရာမတွေကကြော်ညာပြီးမှဆုပေးသွားမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ပထမဦးဆုံးဆရာမမိငယ်ကိုခေါ်ပေးချင်ပါတယ်ပြီးရခါမှာဆရာမတွေကတယောက်ပြီးတယောက်ထွက်လာပေးဖို့ရန်မြေတားရက်ခတ်ပါတယ်အခြေခံအခြေခံကာချီခါခွေမှာအာမင်ရတန်းမှာပထမဆုံးရရှိသွားတဲ့သူကတော့မောင်ဇမ်ချမ်းဖြစ်ပါလေရှင်အားလုံးပါမောင်ဇမ်ချမ်းဆုရရှိကြပါဆရာမဒီမိုလက်ခုပ်တီးနေတယ်လည်းကြိုးစားကြရအောင်လို့အစ်မကလည်းအကြောင်းသား၈ယောက်ရှိတယ်၈ယောက်စလုံးအားလုံးတော်တယ်အရင်ကြိုးစားတယ်သူကဟိုအစ်မရောက်ပြီးမှဝင်လာတဲ့လူလည်းရှိတယ်ရှေ့မှာကတော့၄ယောက်လောက်ပဲသူကမရောက်ခင်မှာတက်နေတယ်၄ယောက်လောက်နောက်ထပ်၆ယောက်ကနောက်မှဝင်တယ်ဒီမဲ့အားလုံးအရင်ကြိုးစားတယ်ခဏတော်တွင်းမှာပဲသူတို့က
ဒီရောက်ခဲ့ပြီလို့ရတယ်အမများဆုံးပဲပေးရမှာဖြစ်တဲ့အတွက်အဲ့ရတဲ့လူကတော့ပထမဆုံးရတဲ့လူကတော့ဂျက်စီကာဖြစ်ပါတယ်အမဂျက်စီကာမာလေးရှင်းလုံးစံပေါ်ကိုလောက်ဆက်လက်လက်ခုတ်တီးပြီးကြိုးကြရအောင်လို့ ဖြစ်ပါတယ်သူကတော့ဒုတိယအတန်းပိုင်ဆိုင်မှဖြစ်ပါတယ်လက်ခုပ်တီးနဲ့ပြန်လဲကြိုးစားရအောင်ကျွန်မအတန်းမှာတော့ပထမဦးဆုံးမှာတော့အာကျောင်းသူကျောင်းသားတောင်းရောက်ရှိပါတယ်လို့ဒီနေ့ကောင်ခံနေမှာတတရားပြောက်လာတယ်ဆိုတော့အားလုံးပေါင်း၄ယောက်ရှိပါတယ်လို့အထင်ရနေမှာကျွန်မလည်းလုံးဝမပျော်လင့်ခဲ့ဘူးပေါ့နော်ရရဲ့လူကတော့ရရဲ့လူကတော့မဖြစ်စင်းဖြစ်ပါတယ်လို့ ဒီစိတ်မလာနိုင်ရင်ဖောက်ခင်စိတ်မလာနိုင်ဖောက်ခင်ဘယ်လိုလုပ်ရလဲအော်ညနေကျေးဇူးများကြီးတင်ပါတယ်ဆိုတော့တကယ်တော့ကျောင်းသူကျောင်းသားအားလုံးကအထူးပဲကြိုးစားတာဖြစ်ပါတယ်ပြီးတဲ့ခါမှာကျွန်တော်တို့ဒီနေ့အတွက် ဆရာမတွေလည်းတော်တော်ကောင်းစားတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ခုနကဟိုဆရာမတင်ပြောသလိုပဲအားလုံးကတော်တယ်ပြီးတဲ့ခါမှာတချို့တွေကလည်းနှစ်လယ်လောက်မှရောက်လာတာဖြစ်တယ်။တချို့တွေဆိုနှစ်လယ်တောင်မဟုတ်ဘူးလတ်ဖတ်ဆမက်ဖတ်တာမှရောက်လာတာဖြစ်တယ်။ဒါပေမဲ့တို့ရန်ကြိုးစားတယ်အဲ့ဒီကြိုးစားတဲ့ဟာတွေကိုကြည့်တယ်ဆိုလို့ရှိရင်တော်တော်လေးကျွန်တော်တို့ဆရာမတွေအားလုံးကကျေနပ်ပြီးတင်
ပြောကြတယ်ဆရာမတွေနဲ့စကားပြောတဲ့အခါမှာလဲကျိုးစားမိနေမှာလို့ပြောကြတယ်။ ကျိုးစားမှပြမလို့ပြောကြတယ်ဆရာမတွေနဲ့စကားပြောတဲ့အခါမှာလဲကျိုးစားမိနေမှာလို့ပြောကြတယ်ညီမတို့သင်ယူကြတာဖြစ်တယ်ဆိုတော့ဆရာမငားရောက်လောကနေပြီးမှသူတို့တွေအားလုံးတိုင်ပင်ပြီးမှတော်တော်ပေးရတာခက်တဲ့အထက်ကနေပြီးမှဒီတယောက်ကတော့အကောင်းဆုံးဖြစ်မယ်ဆိုပြီးမှသူတို့ရွေးချယ်တဲ့သူကတော့ဘယ်သူဖြစ်မယ်လို့ထင်လဲဆိုတော့သူကတော့ တမင်းငယ်အေးအေးလေးဖြစ်ပါတယ်လို့စံပြန့်စုကိုအေးအေးလေးရရှိသွားတာဖြစ်ပါတယ်လက်ထုတ်ကြည့်တဲ့ကွန်ပျူတာရအောင်ကျေးဇူးများကြီးတင်ပါတယ်ဒါယခုချိန်မှာတော့ကျွန်မဆီယမ်ငားရောက်ကိုကျေးဇူးပြုအရှိမာလာရောက်နေရာယူပေးဖို့ရန်ဖိတ်ခေါ်လိုပါတယ်လို့ခဏလောက်ဆီယမ်ငားရောက် ရှိမနေရပြီပါပြည့်ခါမှာဂျက်စီကာတို့မိသားစုဂျက်စီကာရဲ့အဖေနော်အဖေကိုလည်းကျွန်မဖိတ်ခေါ်ချင်ပါတယ်ဆရာမငားရတော့ဂျေဆုပြည့်ရဲ့ရှိမနေရပြီစီလိုပါတယ်ဆိုတော့ဂျက်စီကာတို့မိသားစုနေကအနေနဲ့လဲဆရာမတွေကိုဂုဏ်ပြုလက်ဆောင်ပေးလိုပါတယ်ဆိုပြီးမှပြောလာတာဖြစ်တဲ့အဲ့ဒီအတွက်ကြောင့်ကျွန်မအချိန်ပေးလိုပါတယ် ကျွန်တော်မိဘမိဘငယ်ကျွန်တော်ဗမာစကားလို့ပြောတာလေဒါပဲအေးမတောက်ဆိုဒီမှာလာပြီးထင်တာခဏတော့ကျွန်တော်ဆေးရောင်ပေါ်ရယ်ဆေးရောင်တင်းရယ်ဆိုတော့ခဏခဏအမြဲတမ်းကြီးပါလွတ်လွတ်နေနေကျောင်းသွားဘူးဒါပေမဲ့ ဒီကမှာအခုလက်ဆောင်တွေပေးတာဆရာမတွေကလက်ဆောင်တွေတူကြတယ်နော်လက်ဆောင်ရှိဘူးဆိုတော့ကျွန်တော်တို့ကတော့ဆရာမတွေလက်ဆောင်ချတာ
လက်ကွန်ပျူတာရအောင်လေကွန်ပျူတာရအောင်ပါလေဒီနာလာဖြစ်ပါလေဆရာမပြန်ထိုင်နိုင်ပါဘူးလို့အထူးပဲကျေးဇူးတင်ပါတယ်ကျမဒီဂျက်စီကာတို့မိသားစုကိုကျမအရင်ဦးဆုံးခေါ်လိုက်ရခြင်းအကြောင်းရင်းကတော့သူတို့17နှစ်မှာလဲ graduation တခုသွားရမှာဖြစ်တဲ့အတွက်ကြောင့်ကျမအစောပိုင်းမှာခေါ်လိုက်ရတာဖြစ်ပါတယ်လို့ကျမအခုချိန်မှာ2016 planning တွေကိုကျမပြောချင်ပါတယ်ဆိုတော့2016ရှစ်နှစ်မှာကျွန်တော်တို့ဘာတွေဆက်လုပ်မလဲဆိုတဲ့အကြောင်းအရာလေးကိုတင်ပြချင်တာဖြစ်ပါတယ်။အဲ့ဒီအရာလေးမသွားခင်မှာကျွန်တော်တို့ဒီ2014တနှစ်လုံးရဲ့ကျွန်တော်တို့ရရှိထားတဲ့ဝင်ငွေတွေကျွန်တော်တို့အသုံးပြုတဲ့အရာတွေပြီးတဲ့အခါမှာကျွန်တော်တို့ balance လက်ကျန်ဘလောက်ကျန်တယ်လဲဆိုတဲ့အရာတွေကိုကျွန်တော်တို့ဆံမဟုန်ဆံကနေပြီးမှရှင်းပြပေးတော့မှာဖြစ်ပါတယ်လို့ခဏလောက်လက်ခုပ်တင်းနဲ့ဆံမဟုန်ဆံကိုကြိုဆိုကြရအောင်ကျမဒီဟာလေးကိုအနေနဲ့ရှင်းပြချင်ပါတယ်လို့ကျမ2015ခုနှစ်အတွက်ကျမတို့ရဲ့ကလေးတွေရဲ့မိဘတွေရှင်းရတယ်ကျမတို့ကောက်ခံထားတဲ့ဒီကျောင်းဝင်ကြီးပေါ့နော်ရှိတယ်အဲ့ဒီအတွက်နဲ့လေကျမတို့ဘလို့တွေသုံးတယ်ဘလို့တွေအာစက်ပြီးလှောက်ရှားခဲ့တယ်ဆိုတဲ့အရာလေးမိဘတွေနဲ့လည်းသိစေချင်တဲ့ကြောင့်မလို့ကျမဒီနေ့တင်ပြချင်ဖြစ်ပါတယ်လို့ကျမတို့ဒီဘက်အချမ်းမှဆိုလို့ရှင်ပေါ့နော်ကျမတို့ကလေးတွေရှင်းရနေဒါမို့လို့ရှင်လည်းကျမတို့အာမိဘတွေရှင်းရနေရတဲ့ကျမတို့အာတစ်နှစ်စာပေါ့နော်ဒေါ်လာ50ဖြစ်ပါတယ်လို့အဲ့ဒါနဲ့ကျမတို့လက်ခံရရှိတာကကလေး22ယောက်ရှိတာနေပဲကျမတို့ရရှိခဲ့တာဖြစ်ပါတယ်တကယ်ဆိုလို့ရှင်ကျမတို့ကလေးရဆိုလို့ရှင်22ယောက်မဟုတ်ပါဘူး22ယောက်ထပ်ပို့ပါတယ်ဆိုတော့လည်းကျမအတိပေးလို့ပါတယ်လို့ဆိုတော့ကျမတို့ရဲ့ဝင်ငွေရဆိုလို့ရှင်ဒီတစ်နှစ်မှာ1100နဲ့1100တိတိကိုကျမတို့ရရှိခဲ့လာတယ်အဲ့1100ကိုကျမတို့ဘယ်လိုမျိုးနေရာမှာသုံးလဲဆိုလို့ရှင်ကျမတို့ဒီကလေးတငယ်တွေကိုစာတင်တဲ့အခါမှာဘောဘင်ခဲတဲ့အစားပေါ်တော့ကျမတို့ဒီစာရေးကိရိယာနဲ့ပတ်သက်ပြီးတော့ကျမအကုန်လုံးဒီကျောင်းကနေပြီးတော့စက်ပြီးဝယ်ခဲ့တာဖြစ်ပါတယ်အဲ့ဟာဆိုလို့ရှင်300ကျော်ကျမတို့ကုန်ကြပါတယ်နောက်တစ်ချက်ဒီစုအနေနဲ့219ချက်ဆိုတဲ့အရာမှာကျမတို့ဒီအလူရှင်နေရှိတယ်လို့မျိုးပဲကျမတို့တခြားပစ္စည်းတွေလည်းကလေးတွေကိုပေးချင်တယ်တော့ချိမြောက်ချင်တဲ့အတွက်ကြောင့်မလို့ကျမတို့ဝယ်ခဲ့တဲ့အရာတွေလည်းရှိပါတယ်လို့အဲ့ဟာအတွက်ကျမတို့200ကျော်ကုန်ကြပါတယ်ပြီးလို့ရှင်ကျမတို့ဒီ2015ခုနှစ်အတွင်းမှာပေါ့နော်ကျမတို့အာ outreach ထွက်တယ်ပြီးလို့ရှင် indoor activity တွေလုပ်ပါတယ်အဲ့ဒီမှာဆိုလို့ရှင်ကျမတို့အာကလေးတွေကိုပေါ့နော်သူတို့ပျော်လဲပျော်ရွှင်စေတဲ့လိုအပ်တဲ့အရာလေးတွေဝယ်တဲ့အခါမှာကျမတို့ဒီ89ချက်နဲ့65ပြားချက်ရှိပါတယ်လို့ဆိုတော့ကျမတို့ဒီဝင်ဝင်နဲ့ထွက်ငွေပြန်ပြီးတော့ရှင်ကြည့်တဲ့အခါမှာကျမတို့ရဲ့ balance ဆိုလို့ရှိရင်400နဲ့62ချက်ကျန်ရှိပါတယ်လို့ဒီ462ချက်ဟာဆိုလို့ရှိရင်ကျမတို့လာမဲ့2016ခုနှစ်အတွက်စတင်ခြေလှမ်းရမယ့်အဝင်ဝင်ဖြစ်ပါတယ်လို့ဆိုတော့ဒီအရာလေးရောလဲတချို့မိဘတွေလည်းတိကောင်းတိချင်မယ်ဆိုတော့ကျွန်တော်ကျမဒီအရာကိုရှင်းပြခြင်းဖြစ်ပါတယ်လို့နောက်တစ်ချက်အနေနဲ့ကျမတို့အာလာတိုင်းမှာပေါ့နော်ဒီကျောင်းဆောက်ရန်ကနေကျမတို့တလတစ်ခေါက်အများနဲ့မီတင်လုပ်ပါတယ်လို့အဲ့ဒီမှာလဲကျမတို့အာမီတင်လုပ်လို့ရှင်တိတဲ့အတိုင်းပဲဆရာမတွေကအကုန်လုံးဆရာမရှိဘူးဆရာမတွေပဲဆိုတော့ကျမတို့စကားလဲတော်တော်ပြောကြပါတယ်ဆိုတော့တနေကုန်ပြီးပါအချိန်300ပါအဲ့တော့စကားလဲပြောတယ်လို့ကျမတို့ဘိုက်တွေကလဲစာကြပါတယ်ပေါ့နော်အဲ့ဒီခါကျလို့ရှင်ကျမတို့ကိုယ်အိတ်ကိုစိုက်ပြီးတော့ဒီလိုမျိုး sharing လုပ်ပြီးတော့ကျမတို့ဒီຢာကိုအာ entertainment တစ်ခုနေနဲ့သုံးတယ်ဒါပေမဲ့ကျမတို့ဒီအာကျောင်းရဲ့ fan တွေကနေမတုံးမပြုတ်ပဲနဲ့ကျမတို့ကိုပိုင်ပတ်စံတဲ့ကနေပေါ့နော်အာသုံးချင်းဖြစ်ပါတယ်အဲ့တော့ကျမဒီလိုပြောတဲ့အရာကဘာလို့လဲဆိုလို့ရှင်ဘာတွေတကယ်အသုံးပြုတ်တယ်လဲဆိုတာကိုကျမကောင်းကောင်းသိစေချင်လို့ပြောချင်းဖြစ်ပါတယ်လို့အားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်ကျေးဇူးတင်ပါတယ်အာကျမတို့2014ခုနှစ်ဝင်ငွေထွက်ငွေတွေကိုပြောပြပေးတဲ့အရာတွေအတွက်ထူးပဲကျေးဇူးတင်ပါတယ်ကျမတို့အခုချိန်မှာ2016ခုနှစ်plan ကိုကျမတို့စတင်ပြီးမှကျမနိုင်ငံပြောပြလို့ပါတယ်ဆိုတော့ကျမ2016ခုနှစ်မှာကျောင်းဆောက်ဖွင့်မယ့်ရက်ကတော့ကျမ February လမှာပဲဒီကျောင်းရဲ့ကျောင်းဖွင့်တဲ့ဒီ Australian နိုင်ငံရဲ့ကျောင်းဖွင့်တဲ့အချိန်မှာပဲကျမကျောင်းဆောက်ဖွင့်ဖို့ရန်အတွက်အစီအစဉ်ရှိတာဖြစ်ပါတယ်အဲ့ဒီဟာကိုတော့ကျမတို့ပုံမှန်စနေနေ့တိုင်းပဲပြုလုပ်သွားဖို့ရန်အတွက်ကျမတို့အနေနဲ့သဘောတူထားပါတယ်သ
တို့တော့ဒုတိယတစ်ချက်နေမယ်ကျမတို့ဒီနှစ်မှာတော့2025ခုနှစ်မှာကျမတို့တနအိခွဲနဲ့တင်တာဖြစ်ပါတယ်အဲ့ဒီတနအိခွဲကကျမတို့အတွက်အချိန်အရန်တိုးပါတယ်ပြီးရခါမှာဟိုကျမတို့ရောက်ချင်တဲ့ပန်းတိုင်အထိရောက်နိုင်ဖို့ရတော့တော်တော်လေးလုံးပန်းရတာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျမတို့အနေနဲ့မိဘတွေဘက်ကနေခွင့်ပြုပေးနိုင်မယ်အချိန်ပေးနိုင်မယ်ဆိုရင်ကျမတို့ရှေ့နှစ်မှာတော့ကျမတို့အချိ
Okay, cuma orang ini aku pemanggil orang seni ni lewung ni, cakap ti cuma orang pelu dapat apa? Tuh tu, nanti awak sejauh aku ni kan, sabi mana ni lewung ni, cakap ni ti pelu dapat apa? Seni mana? Okay, Yesus yang itu mana? Cuma piye kama? Tapi ada cakap ni, cuma tenjamu season ni, tuh tu aku yang dua season si dapat deh. Panjang ni cuma, bahawa cuma orang mantas yang tu kuka, cuma orang kuna orang balance. Cuma lo channel ini deh, sih deh kama cuma lo di media bayne, di laptop bayne pada bima, atau bayne, atau ini electronic, le listening lo, nyamaza ini taro, nyamaza kah pionchen lo, segala nathang dachen, sahpat dachen, lembu, cuma lo di nanya masuklo sih, listening, speaking, hearing, writing. Lebih usia apa barulah? Ayah ni kau cuma ro kalau itu ni terus ni tanya apa yang dua? Nanti awak sahaja kau ni dapat pelan soalnya kah mah? Cuma ro ayah ni ada tabung bima, dan tabung bisnis ni yang yang soal luar dah apa barulah? Ayah mahu anda ajar tu kuah di nanti awak sangat kau ni mah cuma ro balance leh sih dua jam. Cuma ready ya lekuk sahaja biran aye, lo cuma lo siapa dia usnaya yang cila apa sebale, ada jam lama ni mati jamu season di sah jeda tu kulem mubane di nanai tu ema, sekarang dia orang bame jeda bame perda bame nacang bame, media bame cuma lo tanah tu ema cuma lo ada aku kesana pipi laptop ni macam nacang bu nacang kai me, so cuma ada tiga cuma lo planning sweater apa sebale, lo ada kalau tadi aje apa sebale. Pernah stout aja ni nega, nama le aja ni nega ro. Cuma ro tanya masa ni baru nak change itu awam aja barai. Nampak no? So cuma ni barai tiang si dah go tu me apa je barai. Kali di sampai baru siapa kah ni makali ni go ni nele apa ibu ya, langsung ibu ya. Cuma ni dah ya kah je barai. Cuma le mungkin dia apa dia kah ma, atau dia pun nak leh ada kuaga ro. Cuma ro le di ni ni ma, cangpi ni awam si pun ni le kali tu ni ni tiang si dah apa barai. So ro di ni masa gagal ro, nampak apa bahaya tu kuning ni, cuma ro lila ni kama, eh ya go, tayar ya kan, no cengpe pun sura, yang kah kebal ni, cuma le miba tiang ni ni je dek kama, tu tu ni nak lebal ni, tu tu, cuma ro siapa ni kah, tanya ni ma, kau sot ni bido ame, sampai pun ni nak le kah ni ma, kalau ni go, kau muzon ni, belum sot baby ma, kuni pun bobi bo yang dini agan ni, ni tayar kan cuma le, cuma ro dia tak gagal ro, kalau ni siapa ni tenek ya boma, tawi total pun ni. Nak semua ni kau ni cuma orang jono supaya mereka na, miba siapa siapa na, kau cuma lo pilih kau macam deh surat janggu, cuma dinyaga ni cina lo balik lo. Nama ngah cakar lo, cuma lo tanah dalang lo samu gua pilih lo balik. Ayah yang kalau di nanti awak sangat mal, cuma lo pilih ke bibi pilih balik. So lama ni nanti awak sangat mal eh, cuma lo activity lo samu ni ni outdoor gua nanti jengga macam balik. Ayah ni nanti jengga lo, nuya di mana pilih macam macam balik. Mana sana? Tang tu kuku biri aje, ni sahaja ni. Biar di rumah di zaman ni kau bayar mah, outdoor tu abis mah. Indoor kan lo cuma lo di sahaja di biar mah indoor mah cuma di ni mah. Kalau siapa ni ni lezat, susu bau lezat. Biar lo tu abis surat cang mau biar lo balik. Biar kau mana mac cak cak ni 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 kan lo cuma lo cang kan ni mah miba siya siwe ni. Tanya mana je, ni nak koma pi deh sura jamu di ni agan ni, biar biar lo balik. Cuma lo pengmas pilu ni jah time ni, kalau biar meeting ni sih ni karai, sampai buat ni sih ni karai mah. Cuma lo di ni agan ni, keliru ni, sahli ni, malai ni, pi balik. Tua sahli ni gua yang sih bima, ni meeting ni mah, naya bima. Siapa ni gua le, apa ye ni, keliru gua le, apa ye ni. Cuma lo ye tanya plan ni gua, suatu ye ni, ni meeting ni mah, naya pame pun ye. Di ni agan ni title lo balik, di cang yang ni gua le, pi biar lo balik. Biar kena cek ni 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 kalau cuma lu ni sihat, cuma lu ni jimat cek panai kan, jimat ni, ada balai solusinya. Cuma lu di ni masa kan cang lego, asal yang tiap macam ni apa yang sih tu kuku ni ni cuma lu
အချိန်ဆက်လုပ်ဖို့ရန်အတွက်ကျွန်တော်အဲ့ဒီတီဂျီရေဖားတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့တခြားစတိတ်တွေကိုကြီးတဲ့အခါမှာဥပမာအက်ဒလေးတို့မဲလ်ဘုန်းတို့ကြီးတဲ့အခါမှာသူတို့အဲ့လိုမျိုးဘာသာရဲ့တစ်ခုတင်ကြတဲ့အရာကိုအစိုးရကအသိမဲ့ပြုပြီးမှမတင်ွေရစာချပေးတယ်လို့ကျွန်တော်တို့ကြားသိရတာဖြစ်ပါတယ်။ပြီးတဲ့အခါမှာရှောက်မယ်ဆိုရင်လည်းရှောက်လို့ရတယ်လို့ကျွန်တော်တို့ကြားသိ
အစိုးရအသိမှတ်ပြုတဲ့အကြောင်းတစ်ခုအနေနဲ့ကျွန်တော်ရန်နိုင်တဲ့အချိန်ကျွန်တော်တွေရည်မှန်းချက်ပန်းနိုင်ထားတာဖြစ်ပါတယ်ဒီအရာလေးတစ်ချက်ကိုလည်းမိဘတွေအကြောင်းကြောင်းသားများတယောက်ဆိုင်ကိုလည်းကျွန်တော်တို့သိစေလိုပါတယ်ပြီးတဲ့အခါမှာနောက်ဆုံးတစ်ချက်နောက်ဆုံးရဲ့ဒုတိယတစ်ချက်ကတော့ကျွန်တော်တို့ဒီ 2016ခုရဲ့မြောက်များစွာရှိရတဲ့အတွက်ကြောင့်အတင်းညွန့်နဲ့နေမှာအစအပ်ထိတ်လုပ်ဖို့ရန်မြောက်များစွာရှိရတဲ့အတွက်ကြောင့် တော့ဘီကောက်ခံသွားမှာဖြစ်တယ်ဆိုတဲ့ကြောင့်ဒီနေ့ကလည်းမေတ္တာရက်ခံလိုပါတယ်လို့အဆင်ပြေမလားပြေပါတယ်ကျွန်တော်ဆရာမတွေပြောဖို့အရှမ်းအားနာပါတယ်သို့တော့ကျွန်တော်တို့ကလေးတွေကိုတာမြင့်တက်မြောက်စေခြင်းတဲ့အတွက်ကြောင့်ဒီရာရည်ဒီလေကလေးတွေရဲ့သင်ထောက်ကိုပစ္စည်းပိုင်းမှာပဲ၃ပြုမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လာမယ့်နှစ်မှာတော့နှစ်ဝက် 1 semester ကိုဒေါ်လာ50သတ်မှတ်တော့မှာဖြစ်ပါတယ်။2nd semester ကိုဒေါ်လာ50သတ်မှတ်တော့မှာဖြစ်ပါတယ်။ဆိုတော့အဲ့ဒီအရာလေးကိုကျွန်မစတင်ပြီးမှအခုချိန်လေးကနေစပြီးမှအကြောင်းကြားလို့ပါတယ်လို့အားလုံးသဘောတူညီပေးမယ်လို့တမဲယုံကြည်ပါတယ်အဆင်ပြေပါသလား။ကျေးဇူးများကြီးတင်ပါတယ်။ကျွန်မတို့အားပေးခြင်းပါတယ်။ကျွန်မသိသလောက်ပေါ့လေကျွန်မမိတ်ဆွေတချို့တွေနဲ့သိသလောက်သူတို့ language class တနအီကိုသင်တဲ့အခါမှာတနအီကိုဒေါ်လာ30ပေးရတယ်လို့ကျမတို့ကပြောပါတယ်ဆိုတော့အကျမညီမစာသင်တဲ့ပြုလုပ်တယ်လို့ပြောတဲ့အခါမှာဘလောက်ယူလဲလို့မေးတဲ့အခါမှာကျမတို့တစ်နှစ်ကို50ယူတယ်လို့ပြောတဲ့အခါမှာအဲ့ဒီတယောက်ကကျမ language class တူတက်တက်မြောက်ခြင်းနဲ့စကားတစ်ခုကိုတော်တက်တဲ့အခါမှာတနအီကိုတစ်ပတ်မှာ30ကျမတို့ပေးရတယ်လို့ပြောတဲ့အခါမှာအော်ဒါဆိုရင်ကျမတို့ကောက်တာသိမ့်မများပါဘူးလို့ကျမတို့ကိုဖြေသိမ့်လိုက်ပါတယ်လို့ အဲ့တော့ဆရာမတွေနဲ့လာပြီးမှဆွေးနွေးပါလာပြီးမှတိုင်နေမှာပြီးတဲ့အခါမှာဘရိတ်ထဲမပေးနိုင်ဘူးဆိုရင်လည်းတလမှာ10ဆယ်တလမှာ10ဆယ်ဆိုပြီးမှလည်းပေးသွားလို့ရတယ်ဆိုတဲ့အကြောင်းကိုဒီနေရာကနေပြောကြလို့ပါတယ်လို့ဆိုတော့ကျွန်တော်တို့ဒီငွေကြေးနဲ့ပတ်သက်ပြီးမှအသုံးပြုတဲ့နေရာတွေကတော့ခုနဆရာမမူဆန်ကရှင်းပြပါတယ်ဆိုတော့ဒီနေရာမှာကျွန်တော်အသုံးပြုတာဖြစ်ပါတယ်နောက်ဆုံးတစ်
ဒီမှာပြရတယ်ဒီမှာပြပြမဲ့သူတွေဟာဒါလေးကတော့ဒီညီမသာတင်တဲ့အတွက်ကောင်းတယ်လို့ဝန်လာခဲ့မယ်ဆိုလားသူပြောဆိုပါတယ်လို့ဆိုတော့သူပြကျေးဇူးတင်ချမ်းဒီညကနေပြောလို့ပါတယ်ဒါနဲ့ထောင်ဆက်6ခုနဲ့ပလန်တွေရဲ့အကြောင်းကိုကျွန်မအနေနဲ့ပြောပြခြင်းဖြစ်ပါတယ်လို့ဆိုတော့ကျွန်မဒီအတန်ရရဲ့ဆိုလို့ရှိရင်ကျွန်တော် YouTube ဒီ US နိုင်ငံကနေပြီးမှကလေးမလေးတယောက်ရဲ့အင်တာဗျူးလုပ်တဲ့ဟာလေးတခုကျွန်မပြချင်တာဖြစ်ပါတယ်အဲ့ဒီကလေးမလေးကသုံးသုံးဖြစ်ပါတယ်သူကအယူအက်စ်နိုင်ငံရောက်လာ15နှစ်ရှိပြီဖြစ်ပါတယ်ဆိုတော့သူမြန်မာပြည်မှာတဲ့တန်းတီးပဲသူသင်ခဲ့တယ်တဲ့ဆိုတော့သူကအဲ့ဒီ US နိုင်ငံမှာကျွန်မ state တီတော့အတီချာမတီတော့ဘူးတချို့ညီကောင်မောင်ကတွေယူကျွတ်မှာဖတ်ရှာချင်းအတိပါလိမ့်မယ်ဆိုတော့သူကအဲ့ဒီဆိုရီအော်စတြေးလျတဲ့ US နိုင်ငံမှာအဲ့ US နိုင်ငံစတိတ်ចောင်းပေါင်းဘယ်ចောင်းပေါင်းစုပေါင်းဘယ်လဲចောင်းနေလို့အဲ့ဒီចောင်းမှာစားစီစားကိုပြန်ခွဲမှာအင်္ဂလိပ်လိုရေးရညာမှာပထမရတာဖြစ်ပါတယ်အဲ့ဒီရာကိုဆရာတယောက်ကနေပြီးမှသူ့ကိုအင်တာဗျူးလုပ်ထားတာဖြစ်ပါတယ်ဆိုတော့အဲ့ဆရာလည်းသူ့ကိုမြင်ပါတယ်သမီးကညီမတို့ကောင်းကောင်းပြောတတ်တယ်နော်ဒါဆိုရင်ညီမပြီးမှအချိုင်းနေခဲ့လို့လားလို့ပြောတဲ့အခါမှာအဲ့
ayah apa je ni? Di kelima ni ram, sekarang ni lalu US naya mah, spinya temi mah, ni ni kelima ni ram, mana malu biar dah, cuma lo tanda milih, biar lo biar dah mah, biar mana? Cuma tu mana lah? Cuma tu yang je ni.
အခုဒီကောင်ကလေးကမြန်မာလိုပြောတတ်ခြင်းအဖြစ်တကယ်လို့အဲ့ဒီမှာ US နိုင်ငံမှာထူးချွန်မှုတွေရရင်မှမြန်မာစကားမပြောတတ်သူအင်တာပရီတာနဲ့လုပ်ရတော့မှာဖြစ်တယ်။ဒါပေမဲ့သူမြန်မာလိုပြောတတ်တဲ့အခါမှာကောင်းကောင်းပြောသမျှအဲ့ဒီဆရာစောင်းကေးလို့ခေါ်တယ်သူ အသင်းတော်တွေမှာလည်းခရစ်စတော်ရှစ်တွေမှာဥဆောင်တယ်ကျွန်တော်တို့ကြားရတာဖြစ်ပါတယ်ဆိုတော့ဒါတော့သူ့ရဲ့တာလင်တွေပေါ့နော်ကျွန်မဒီပိုင်းမပြောတော့ဘဲနဲ့15နှစ်လုံးလုံး US နိုင်ငံမှာရောက်ပြီမဲ့မြန်မာစကားကိုသူပိုင်ပိုင်နဲ့ပြောတတ်တယ်ကျွန်မယုံကြည်တယ်မြန်မာစကားပြောတတ်တဲ့အကြောင်းသူ့ရဲ့မိခင်ဘာသာစကားဖြစ်တဲ့ဇုံဇုံစကားလည်းမမေ့လောက်ဘူးလို့ကျွန်မယုံကြည်တာဖြစ်ပါတယ်လို့
chat jauh luar garo. Thai ni ni malay, ni masa guno. Jadi Thai ni ni malay, ni masa gu bahasa yang tu kuli ni tena apa barang. So lo, ada ni ya, yang orang lo kau malay, YouTube masa guin sana so, syarat iba. Siapa kata ni malu biar le, Thai kali ya sana malu biar apa barang. Ayat macam. Cuma bahasa apa boleh solo. Eli terjemah cuma aku nak faham ni. Jemaah ni yang dah demokrasi lancang boleh jauh tuan ni mah. Tiap jeni mungkin mulai wenabi soye. Di mana siapa yang punya sih ni Thai ni. Jemaah sekarang jauh Thai ni. Tuh lepas ni cina tu lepas tamam je balik. Tuh baru bahasa lah. Kalau bahasa ini mah, tiap siapa siapa tiap tu mesoye lah. Bahasa sekarang tu kuku tamyau deh soye. Tuh lepas ni cina tu lepas tamam je balik. Tuh bahasa lah. Solo cuma ye bawa pelajar tu kulang pelajar biasa. Cuma di sini umur dia apa barai? Sini umur dia tanya tu dia apa barai? Tapi cuma sini sekarang tu, ni malu dulu umur. Tapi kalau nak cuma mabio naik bu, suka aku orang yang kata apa le? So cuma bahasa apa la le? So cuma apa di sini apa le? Cuma media so apa barai? So oh cuma dah apa sekarang, apa sekarang? Tak kena so ye. Cuma lumbu ye bayi saya mah tu tol le. Pemimpin ni, tuan ni melu cuma ayah yang cikam je deh. Tapi macam dia aku, cuma oh, tak lagi lah. Pelajar, sains kalau jualan mana ni lah ni lah, siapa ni? Cuma ni mah bahasa Beijing ni soal. Cuma lu si mah aku, ni mah sahaja jangan lagi deh. Kau ye mikir bahasa sekarang, tanya bahasa sekarang jangan lagi deh. Eh, yang ni mah, kau ye tanda biri aku tanya apa? Lama asyik mau busur aku lo. Cuma di kene. Apa ini nak tangsa cakap plan ni, boh cuma nengah jolo barai lo. Atuh macam Yesus je barai, jah nyamah sekarang ko Thai nengah mah bahasa yang tu kuni neng, tapi ni neng sisi lepik barai. Atuh macam Yesus je barai, cuma aku cakap mah lo, cuma mi barai alam kosa betulang nanti. Oh, mah ini apa yang nama si barai? Mi barai alam kosa mah ini apa boh? Pekong cuma le, alam nak kau bilang neng dulu kau jodoh saya. เจ้าคุณลุงโยเจสุติงสกาพี่คนยาเอ็งทุเวเจสุติงมาเร่อาลุงเสียมารุจุดมีบ้านมีอันนี้เนี่ยจีโน่เจสุติงสกาพี่ว่ามีอะไรมีบ้านมีกูซ่าอาลุงมีบ้านมีเสียมามีจูสุเรนเนี่ยเล็กคนที่จูสุใจเขาทุเวจีโน่วันตาบาร์ปาร์ฟิโลเลสุกูเสียมาสวยจริงอ่ะเบ้กูซิวสองปีรอดลุงโยประมาณสามดีเลยติงจ้าพี่เลยจีโน่เสียมา สุนทรีย์ก็ทุเวจิสุติมาเรื่อยๆเนาะทำไมเยอะๆเลยบ้างเลยที่เราเสียมาสุนทรีย์ก็เยอะๆเนี่ยจีโน่เสกเทมาไอ้ยังมีรูขันซาด้วยเลยเสียมาเราเจสุติงเสกามาเยอะๆเลยบ้างที่เราเนี่ยอาจารย์ยาเล่ก็ปัจจุบันอุสังจีโน่เยอะๆเลยบ้างเลยเสกเทมาขันซาลงรูจีโน่ยิงเทมาคนหาที่เนี่ยปัจจุบันสังกัดสิโนบาลูคนเล็กๆนั่นเลยที่จะไป จีโน่ฮะเชลูมิโอพี่มาเลยจีโน่นามีฮะสอรี่สองเรื่องจีโน่นามีโคโก้ลูกเขาไปเลยลูกอาลองเชื่อมันยังเลยจีโน่เล่นมาที่เจ้าบุเชื่อมันยังเลยจีโน่ที่เจ้ามีเล่นมาที่มีบ้านยังเลยจีโน่อันนี้เช็ดคู่บ้านเชื่อมันรู้อันนี้เลยคนนั้นที่เจ้าบ้านจีโน่ว่าชิ้นเชลูมิโอสิบบ้านเลยจีโน่ก็มาสกาวอายาร์มาชิ้นเลยลูกจีโน่เล่นที่บ้านเลยลูกมาสกาวมันลงล่อเลยจีโน่ชิ้นสกาวเนี่ยเป็นคู่ชิ้นมาเลยจีโน่วันจบบ้านมาที่บ้านเลย ที่เราเนี่ยจีโน่สกาวอาซาอาซงมาพิโอนะมาพิโอนะตรงนี้เลยเชื่อมารู้อันนี้เป็นเพื่อนเพื่อน
ဒီချန်နယ်နားထောင်ပြီးတော့အဲ့နာဟာသူပြောချင်တဲ့စိုက်တာပဲဆိုပြီးတော့နားလေပြကြမယ်တစ်စိတ်တစ်စိတ်ပထမပိုင်းဒုတိယပိုင်းလို့ပြောလာအဆအဆုံးမတူညီတော့လေကျွန်တော်ပြကြပါလို့ပထမဦးစွာပြောလိုက်ပါတယ်ကျွန်တော်ဟာပထမစစ်စင်နဲ့တထောင်ကစစ်စင်နဲ့လက်ကုန်းဒီမှာကျွန်တော်စကားတစ်လုံးမမရဘူးမန္တလေးမှာကျွန်တော်ရောက်ရှိခဲ့ပါတယ်အဲ့ချိန်မှာဖျားသခင်ကအဲ့အိုးရှာကျွန်တော် စိတ်ထဲမှာလှုပ်ရှားလာပါတယ်စကားတစ်ခုတော့မသိဘူးမန္တလေးမြို့မှာကျွန်တော်တို့ဘုရားသခင်ကထားတယ်တခါတလေကျွန်တော်စဉ်းစားတယ်ဆရာမဆရာကပြောလို့ကျွန်တော်စိတ်ထဲမှာခံစားလို့ကျွန်တော်ပြောပြီးတော့ဒီစကားမင်းပါဗျာအရင်ပြောအောင်ဒီစကားဖြစ်ပြီမပြောဘဲနဲ့ကျွန်တော်ရဲ့ခံစားချက်ကအရင်ပြောတာဖြစ်ပါတယ်လို့ကျွန်တော်ပြောချင်တယ်အဲစကားတစ်လုံးကမမရဘူးတစ်နည်းစားရင်တော့မရမယ်ကျွန်တော်မန္တလေးရောက်သွားတော့
ကျွန်တော်ကိုကောင်းချီးပေးမယ်ထမင်းအငါမထားဘူးဖျားသခင်ကြည့်စုမှာပဲဆိုပြီးတော့ကျွန်တော်စိတ်ထဲမှာအဲ့လိုခံစားပြီးတော့မလေးရောက်ခဲ့တယ်မလေးရောက်တော့မမင်းပါနှစ်ပါးလည်းမရှိဘူးဘေးချင်းလူမျိုးတွေလည်းမရှိဘူးဘုမဆကားပြောမယ်လူဖြစ်ပါတယ်အဲ့ချိန်မှာကျွန်တော်ယူဝါသာရေးတယောက်ပဲရှိတယ်ရေးဝတ်တန်းတယောက်ကဝဲအားကိုးရှာနေကျွန်တော်သွားတာဖြစ်ပါတယ်ကာမောင်းတင်ဖို့အဲ့မှာ စိတ်ထဲမှာခံစားလာတာတမင်းစာရေးတော့မရတယ်လို့မန္တလေးမှာနေတော့ချင်းလူမျိုးလေးတယောက်မှမရှိဘူးအဲ့ရေးတယောက်ပဲဘာဖြစ်လဲလို့အာရေးတာတယောက်ပဲရှိတယ်ကျွန်တော်ဘယ်လိုလုပ်ရမလဲဘုမဆကားရအောင်ဘယ်လိုလုပ်ရမလဲညလည်းနေလေကျွန်တော်စဉ်းစားတယ်စားလည်းတီးတဲ့တမ်းပဲစားလည်း၅ရက်နဲ့ထွက်ပြီးတယ်ဆိုတော့ 这种自家狗养狗养的，是不是？谁敢来吃的？不要的，看见了，我阿妈没他，我说了，这种谁敢吃的？但没，这种没那么吃的，就来，这种阿妈没毛钱，出来来，没毛钱，我要把的。哎，起码他们啥，他们啥也到了嘛？就他们啥，比如说，好给，没啥的，我来说了，好给，好给，好给，是吧？这种，这种特别自家别买的。哎嘛，吃了的，吃了，那里大了，这种表情啊。 สกัดสีลูกเชนเลยคนละปีจ้าบ้าเอ้าจันทร์ที่เนี่ยมาอย่างพ้นเชนลูกเอ้าเนี่ยจันทร์ที่เซ็ตเทมมาขนาดโอ้จันทร์ประมาณสกัดยังเบอร์ร้อมันเป็นว่าบิดตะปีลูกมาปัสสาวะตะเปียลูกไม่ใช่ไหมทำไมมันอาบูสิบอยู่เซ็ตเทมมาโอ้จันทร์ทำไมมันงะมันงะเก็บบุญพยายามที่จะเอาความจริงไปเลยพยายามที่จะอารมณ์ความจริงไปมาเจ้าเอ้ามาเช่นเราเซ็ตเทมมาพยายามที่จะเอารมณ์ความสับเปลี่ยนดิลูกมีว่าเชิงคำมาเลยเชื่อมาสวยจริงอันเนี่ย อากูรู้มีดีรู้จีโน่ตาดมีนี่กูบ้ามาลูดินจ้าพี่เนี่ยสุราจีโน่อิมตันมาวันตาอาเมียวารีจีโน่อิมตันมาวันตาเกี่ยวันเสียมาเมียกูอยากที่อาลงคำชี้ไปบ้างสิบ้าเลยจีโน่พามีมาเยาว์ชีเรขามาจีโน่เซ็ตเทมักดูใส่เยาว์พี่เราอะไรสุราจีโน่ตาดมีนี่ ဗမာစာတင်ပေးမယ်လို့များပေါ်များပေါ်လာပါမလားဆိုပြီးတော့စိတ်ထဲမှာခံစားခဲ့တယ်ကျွန်တော်ညမှာလည်းအဲ့လိုမျိုးတော့ဘုရားသခင်စီကိုဆုတောင်းခဲ့တယ်ကျွန်တော်တာသမီများတွေကိုဗမာစာတင်ကြမယ်လို့များပေါ်လာဖို့ရကျွန်တော်ဆုတောင်းခဲ့တယ်ကျွန်တော်ဆုတောင်းခြင်းကိုပြီးဆုံးပေးတယ်ဘုရားတခင်အထူးပဲကောင်းချီးတင်ဘုရားသခင်အားလုံးအပေါ်ကောင်းချီးတက်ရောက်ပါစေအာမင် เอลูเนี่ยเว้ยดิลูเนี่ยยินเนี่ยเนี่ยจิโน่งานงานนี่เลยพี่เลยพี่โอ้ชามาชุนเชียบมาซาติงเบ้เลยโซราปูลาโรพยาธิกินเลยจิโน่เว้ยเมียววันตาสกังจิโน่สุดต้องเก็บไปเยอะคู่ลูมิโอมาซาตินาเชียชามาดีปูลาละค่ะพยาธิกินอาศัยในลุงก็ลุงชาเร็ตไปที่ปูลาเร็สุดที่เราจิโน่เซ็ตเทมาคันซาปิโรชามางานเออชาวโยอปัวทูเวจิโน่เจสุติงบาร์เร็ จีโน่เปลี่ยนไปบาฟิโลเลยสิโรดิลูมิวโกจีโน่โรดิเนจีเชคามาเลยจีโน่ว่าเจสุติงสกามีบ้านมีอาปูซาเปลี่ยนไปจีโน่ขึ้นไปจีโน่ว่าเซ็ตเทมาไปลูกคันซาเลยสิโรจีโน่ว่าเป็นพี่อุติงเลยจีโน่ว่าเป็นพี่อุไทยเลยบาฟิโลเลยสิโรจีโน่ยูตงลูมิวขึ้นเลยดีอาเต็งโนมาเทมาเลยจีโน่อาเต็งเมมบาเลยมาฮอบูพี่โรจีโน่ซีเอ็นเชลเลยมาฮอบูจีโน่ยูตงเชลเลยพี่เลยเป้ปาตา
ရှိလို့ဆိုလည်းကျွန်တော် focus ပဲအတင်းဝင်ပါတာတော့အတင်းဝင်လည်းမဟုတ်ခဲ့ဘူးအတင်းမင်ပါလည်းမဟုတ်ဘူးကျွန်တော်တာသမီညိုလူမျိုးအနာကရဲ့အတွက်ဗမာစာနဲ့ကျွန်တော်ပြေးခွင့်ရတော့ဆရာမမြတ်ကိုကျွန်တော်ပဲခြေဆုတင်စကားပြောတင်ပြောထိုင်တယ်မပြောတိုင်လည်းပြောမယ်ပြောတယ်လေပြောမယ်ဆိုပြီးတော့စိတ်ထဲမှာခိုင်စားလာပါတယ်အဲ့ဒါကြောင့်ဒီနေ့လေမိမညာကူစားကျွန်တော်ဝန်ပြောရချင်းဖြစ်ပါတယ်ကျွန်တော်ကတော့ဆရာမတို့အပေါ်မှာပြီးပြီးဆုံးဆုံးအစအဆုံးကျွန်တော်ကျေးဇူးတင်လို့လို့ပြောနိုင်တယ်ဆိုတော့ရှိမှာမဟုတ်ပါဘူးဆရာမမြတ်အနေနဲ့အိုးအေးလီအဖေဟာစိတ်နှလုံးနဲ့ဒီလိုမျိုးဆရာမမြတ်အပေါ်မှာတို့တလို့ကျေးဇူးတင်ပါလားဆိုတဲ့စိတ်နှလုံးว่าตะคุมมาปีนน่ะแหละสึกนโลมเนี่ยคันซาไปจักบายมีบะเนี่ยกูซาอทูจนเปียวหลูบาเด้โหลจนเปียวเนี่ยฉิงขึ้นมาเด้จนบะมาหลูอ่ะเลยลงๆหมดเต็มไม่ชิเข้ามาได้แม้พระทิกินอ่ะตุ๊ญะสกะก็น้าเลยคว่ําปีเลยตุ๊ญะสกะก็เปียวตัดคว่ําปีเลยจนมันเดลีมานี่ก็เลยถุนี้ต่อซัวละก้าวแม้6ละเนี่ยตะมีสกะตะลงไม่อยากแค่เป็นเนี่ยလူနေစီကြဗမာပြည်ကိုနေခွင့်ပေးတယ်အဲကျွန်တော်သားသမီးများအနေနဲ့လဲကျွန်တော်ခေါ်အားပေးချင်ပါတယ်စကားဆိုတာသူစကားဘေးစကားမဆိုအပေါ်လုံးတင်ကြတာရနိုင်တာအင်းမတိုင်မှကောင်းပါတယ်အခုနကျွန်တော်ပြောသွားပြောတလူပဲစကားရလို့ရှင်စကားကိုသူများစကားကိုသူများဘာသာကိုကောင်းကောင်းရလို့ရှင်မဆန်တပြတ်မှမရှိလိမ့်နေဖြစ်ပြီးတော့တဏ္ဍာငိုင်းလုံးဘယ်ဒီတမဆိုဘယ်လူမျိုးမဆိုအဲ ਨੇ ပေါင်းတင်းလို့ရပြီတော့ခမီးစလို့ရပါတယ်လို့ခလေးများအနေနဲ့ကျွန်တော်ပြောလို့ပြောချင်ပါတယ်လို့အားပေးချင်ပါတယ်လို့ကျွန်တော်ပြောချင်တယ်ပြီးတော့လဲဆရာမကြီးကဒင်းဒင်းတင်ရပေါ်လဲအထူးပဲကျွန်တော်ကျေးဇူးတင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီကဟိုဘက်မှာကိုစနားနဲ့လာပြီတော့တောင်ပေါ်နဲ့လာပြီတော့ဒီလူမျိုးကျွန်တော်တို့ဆွေမျိုးသားချင်းတူရာတော်ရာလည်းမဟုတ်ဘူးအဲဒီမိအဲခလေးကျွန်တော်တာသမီများအနာဂတ်ရဲ့အတွက်ကိုစဉ်းစားပြီးမှဒီလိုမျိုးကျွန်တော်တာသမီများအပေါ်ကိုစေတနာမေတ္တာထားပြီးတော့အဝေးသားနဲ့ဥပစံနဲ့ကိုအပေါ်ခံပြီးမှလာပြီးမှဒီလိုကိုသင်ချပေးတဲ့အထူးပဲကျွန်တော်မိဘများကူစားချေဆိုတင်မယ်လို့ဆရာမလေးအပေါ်လည်းပြောချင်တယ်ပြီးတော့ဆရာမလုံးလုံးအပေါ်မှာလည်းအထူးချေဆိုတင်တယ်ဆရာမရင်အပေါ်မှာလည်းအထူးပဲချေဆိုတင်ရှိပါလေဆရာမကိုယ်ဆက်အပေါ်မှာလည်းအထူးပဲကျေးဇူးတင်ရှိပါတယ်မိဘပြည်သူဆရာမမိငယ်အပေါ်လည်းအထူးပဲကျေးဇူးတင်ရှိပါတယ်ဆရာမရှင်ကျင်ရတယ်ပဲဦးစီဦးဆောင်ပြီးတော့ဒီလိုမျိုးလောက်ရချင်းဟာလည်းဘုရားသခင်အလိုတော်အင်မတန်မှရှိလို့ပဲကျွန်တော်ခံစားခဲ့ပါတယ်မိဘပြည်အနေနဲ့လည်းထပ်ခါကျေးဇူးတင်ပါတယ်ပြောရင်ထပ်ခါကျေးဇူးတင်ပါတယ်လို့စိတ်နှလုံးကိုခံယူကြမယ်လို့ကျွန်တော်မိဘပြည်အနေနဲ့ကျွန်တော်ပြောချင်ပါတယ်မိဘတူချင်းအခုချင်းတို့လာမေးလို့ရှင်လဲအကျွန်တော်လည်းပြောချင်းပဲကျေးဇူးတင်စကားကျွန်တော်လည်းပြောချင်းပဲဆိုမဲ့လို့အများကြီးပေါ်လာမယ်ဒါအချင်းလည်းလုံလောက်မှာမဟုတ်တဲ့အတွက်ကြောင့်မိဘများကူစားအနေနဲ့ကောင်းကောင်းပြောချင်ကောင်းကောင်းမူအစားဆုံးကျေးဇူးတင်စကားမပြောနိုင်တဲ့လေရှားမများ6ရောက်ဟိုအထူးပဲမိဘများကူစားကျေးဇူးတင်တင်ရှိကြောင်းကျွန်တော်ပြောချင်ပါတယ်ပြီးတော့မိဘများအနေနဲ့အခုချိန်မှာလည်းကျွန်တော်အရာဝမ်းမြောက်ဝမ်းသာတယ်။ဒါပေမဲ့ကျွန်တော်ဝမ်းမြောက်ဝမ်းသာပေမဲ့စိတ်နှလုံးကိုတော့ဝမ်းမြောက်ဝမ်းသာတယ်။ဒါပေမဲ့ငွေကြေးတွေအဖြစ်နဲ့လည်းကျွန်တော်ဆရာမမြတ်ကိုကောင်းမွန်မွန်ကရုမပြေနိုင်ဘူး။ဒါပေမဲ့ဆရာမမြတ်အနေနဲ့လည်းဒီလိုပြောစေတနာရှိနဲ့ကျွန်တော်စကားနဲ့ဝမ်းပြောရဖို့လက်ခံပေးကြပါလို့အနည်းငယ်သောပတ်စံအနည်းငယ်သောလက်ဆောင်များကိုလည်းနေဒီဖြစ်ဒီနေဒီချစ်စေအနေနဲ့အများမဟုတ်ပဲနဲ့ကျွန်တော်မိဘများအနေနဲ့အိုးဒီလူမျိုးစိတ်ဓာတ်များရှိပါလားဆိုပြီးတော့လက်ခံပြကြပါရလဲနောက်ဆုံးမှလည်းကျွန်တော်မေတ္တာရခံလိုပါတယ်ပြောချင်ပါတယ်ပြောလိုပါတယ်လို့ကျွန်တော်ပြောချင်တယ်ပြီးတော့လည်းဒီလူမျိုးနောက်မိဘများအနေနဲ့ခေါ်လာပြချင်တာဒီအော်စတြေးလျမှာတော့ကြည့်ရတဲ့အချိန်မှပဲအားလုံးကြည့်ကြလိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်ကျူရှင်တယောက်ကိုဆရာမကိုဆရာမဆိုချင်တာပြောတယ်ဟာကျွန်တော်ကြားလို့မကြောက်ဘူးဆရာမဆိုချင်တာတနင်္ဂနွေ30ပဲဟိုလေဆိုတာ
ကျွန်တော်မကြဘူးအခုမဆရာမဆရာပြောတော့နှစ်ပူနေသွားတယ်ကျွန်တော်ကဒီမှာဆရာဆက်ရောက်တော့ဒီကျူစီသွားငားမယ်ဆိုလို့ရှိရင်ဆရာမကျူစီတယောက်ကိုဘာဘာတာပဲဖြစ်ဖြစ်အဲဒီလိုဆိုတဏ္ဍာရီကို လူမျိုးဆရာမ9ယောက်ကိုစီဦးဆောင်ပြီးတော့ဆရာမအပါဝင်6ယောက်ကိုစီဦးဆောင်ပြီးတော့ကျွန်တော်တို့မိဘများအနေနဲ့ပတ်စံမတပြားတော့မပေးပေးနဲ့အလကားတမိတက်တက်နဲ့ဘုရားရဲ့လူတော်အတန်းလူမျိုးတယောက်နဲ့တယောက်ဟိုဒီကုခလေးတွေကိုအနာကရေးအတွက်ဘာလို့တင်ကြပေးတာဒီမတိုင်မှဝမ်းရောက်ဝမ်းသာပါလေလို့မိဘများအနေနဲ့ကျွန်တော်ပြောချင်ပါတယ်မိဘများအခုချိန်မှာတွန်းပြီးလို့ရှိရင်အာ นี่ตาตะมีนี่บะมาสาติปิดาวันตาเอาล่ะวันตาเรดูอาลุวันตาจะมาเวลูกจนวันตาจะเมลูกจนอาลุถึงมาเลยอาลุหมดเลยวันตาจะมาเลยลูกดิโนนอนๆนอนนี่ชะรอเลยชะมาลูกดิโนเวเสร็จพี่รออะจนเราตาตะมีเนี่ยอพอเอออนาคตเยอะด้วยบะมาสาเนี่ยเสร็จเลยพี่รอทุษาไปแล้วกูกูกะ ပတ်စံကိုအကုန်ခံပြီးမှကျွန်တော်မိဘများအနေနဲ့ပန့်ပူရတဲ့ပုံမှာမရှိပဲနဲ့ပတ်စံနဲ့ကိုအကုန်ခံကြအကုန်ခံပြီးမှအချင်းခါပုံခံပြီးမှဒီလိုမျိုးကျွန်တော်တို့တာသမီတွေအနာဂတ်ရဲ့အတွက်ကိုပူညီကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်မိဘများအနေနဲ့ဘာမှမပြေးနိုင်တော့ညလေဖျားသခင်ဆီကလာတဲ့ ပြားတိစီအားလာတဲ့အားလုံးကောင်းချီးမင်္ဂလာမြို့များစွာခံစားကြပါစေလို့ကျွန်တော်ဆုတောင်းရင်းကျွန်တော်အဆုံးတက်လိုက်ပါတယ်။ကျေးဇူးများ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 ကျေး
2015ခုနှစ်ចောင်းသူចောင်းသားများခဏလေးပတ်တည့်ရပေးပါကျမတို့ရဲ့2015ခုနှစ်မြန်မာစာចောင်းသူចောင်းသားများအော်ဆရာမတွေက request လုပ်ပါတယ်အရှိမအားလုံးထွက်လာခဲ့ပါတဲ့လက်ခုပ်တီးပါကျမတို့အားရပါရជួយជួយကြရជួយជួយအရှိမထွက်လာခဲ့ပါအရှိမမြန်မာစာចောင်းသူចောင်းသားများလာခဲ့ပါကလေးတွေဝေးပြီးခွာလာခဲ့ပါနေရာလေးနဲ့ချက်ပြအကလေးအချီးတန်းနေကျွန်တော်မှတ်တမ်းတက်ပုံလေးနော်ဆရာမတွေလည်းခဏတော့ထွက်လာပြီးပါအောင်ဆရာမတွေလည်းခဏလေးမှတ်တမ်းတက်ပုံလေးကျွန်တော်ရိုက်အမတ်တရားရိုက်ရအောင်လို့ရလာအခုပတိကျွန်တော်ဆေးလို့ဆက်ဆံနေတယ်မိသားစုအိမ်မှာဒီကအိမ်မှာဟင်းလာ2015ခုနှစ်ကျွန်ုပ်ကြောင်းသားရတဲ့ဆရာမတွေဖြစ်ပါတယ်လို့လက်ခုပ်တီးနဲ့ဂုဏ်ပြုကြရအောင်ဝမ်းမြောက်ဝမ်းသာကြောင်းကျွန်တော်ဆရာမများကိုနင်းငယ်တော်လက်ဆောင်လေးများကိုအလက်ခံမေးဖို့ရကျွန်တော်ဒီရနဲ့ထက်ခေါ်လိုပါတယ်လို့ဆရာမစွချင်ကိုတမဆွာကျွန်တော်လူတရားအနေနဲ့ဆရာမနေနေကိုအထူးမိဘများအနေနဲ့ကျေးဇူးတင်ပါတယ်လို့ကျွန်တော်ထင်ကိုရအောင်ဆရာမလောင်းအထူးကျေးဇူးတင်ပါတယ်လို့ပြည်သူများအနေနဲ့နေငယ်တော်လက်ဆောင်ကိုလာတဲ့ခါကျတော့ဒီလိုပါပဲဆရာမရဲ့ကျေးဇူးပြုရဲ့လာတဲ့ဆရာမရဲ့ဆရာမရဲ့
ကျမမင်းငယ်ကျေးဇူးပြုရဲ့လာလက်ခံပေးပါစေ။ကျွန်တော်ရဲ့ဒီတင်တဲ့ဒီ Facebook မှာကျွန်တော်ရဲ့ဒီတင်တဲ့ရဲ့အကောင့်ကိုကျွန်တော်ဖွင့်ထားတာဖြစ်ပါတယ်။ဖတ်မြန်မာ Landing Center ဆိုပြီးမှကျွန်တော်အကောင့် group ဖွင့်ထားတာဖြစ်ပါတယ်။အဲ့ဒီကြောင့် Facebook ရှိသောသူများဒီနေရာမှာ like လုပ်ခြင်းအပြင်အဲ့ဒီနေရာမှာ member ဝင်ပေးဖို့ရန်ဟိုကောင်းပေး channel တော်တော်များများလေးဝင်ပြီးပြီနော်အောက်မှာအဲ့ဒီလူတွေဝင်ထားမလားအော်ဖရန့်အော်အင်ဗက်ဖရန့်လောက်ထားတာကျေးဇူးတင်တယ်ပြီးတဲ့အခါမှာတကယ်လို့များအဆက်သွယ်လုပ်ခြင်းနဲ့အကြံပေးခြင်းနဲ့ဟိုကောင်းတဲ့ idea လေးတွေရှိတယ်ဒါပေမဲ့လို့ရှင်တဲ့တင်ထောက်ပစ္စည်းတွေတချို့တွေထားတယ်အိုင်ဒီယာတွေပေးခြင်းနဲ့ဆိုရင်တော့ကျမတို့ patmlc2015@gmail.com မှာအီးမေးလ်များအီးမေးလ်ပို့ခြင်းအပ်တယ်ကျမတို့ကိုဆက်သွယ်လို့ရရဲဆိုရကြောင်းပြောလို့ပါတယ်နောက်ဆုံးတစ်ချက်အနေနဲ့ကျမတို့ရှေ့လာမဲ့စနေနေ့မှာကျမတို့အကြောင်းရဲ့ activity outreach activity တော်မှာဖြစ်ပါတယ်နေ့လည်တနားရီမှာဒီနေရာမှာဆုံးမှာဖြစ်ပါတယ်ကျမတို့အဲ့ဒီနေရာမှာအခုနကြော်ညာတဲ့အတိုင်းပဲအဲ့ဒီ activity တွေလုပ်ချမ်းပြီးကျမတို့မြန်မာလို့ပြောလာအောင်ကျမတို့တွေအဲ့ဒီအစီအစဉ်လေးကိုစီစဉ်ရခြင်းဖြစ်ပါတယ်အဲ့ဒီနေရာမှာတော့ဒီမှာ cameraman ဖြစ်တဲ့အဘွားကကျမတို့ကိုဘာဘီကျူးလုပ်ထားတာဖြစ်ပါတယ်ဆိုတော့ဒီမှာ Jessica တို့မိသားစုတွေတချို့တွေကလည်းမြန်မာဟုတ်နေလုပ်လာမယ်လို့ကြားရတာဖြစ်ပါတယ်ဆိုတော့အဲ့ဒီနေရာမှာမိဘများလည်းအားလက်တယ်ဆိုရင်အတူတကွာလာရောက်ပါဝင်ပြီးမှကျမတို့ကျောင်းရဲ့ outreach နောက်ဆုံး 2015အတွက်နောက်ဆုံးစီစဉ်နောက်တစ်ပတ်မှာပြီးသွားမှာဖြစ်ပါတယ်လို့အဲ့ဒီပြီးတဲ့အခါမှာတော့ ရှင်းနဲ့အတွက်တော့ကျမတို့ဆီယမ်မတွေအတန်းပိုင်ဆီယမ်မတွေနဲ့တွေ့တဲ့အခါမှာရှင်းနှစ်မှာကိုယ့်ရဲ့သားသမီးတွေကိုဆက်ပြီးမှညီမစာသင်ဖို့ရန်အတွက်ဆက်ထားခြင်းနဲ့ဆိုရင်တော့ကျေးဇူးပြုရင် ကြိုတင်နေတဲ့ဖောင်လေးတွေဆီယမ်မဆီယမ်တွေဖြည့်သွားပေးပါနာမည်ဆင်းလေးပေးပေးပါဒါကြောင့်ဆိုတော့ကျမတို့ရှင်းနှစ်အတွက်ကလေးတွေကိုအတန်းလိုက်ပြန်ခွဲရတော့မှာဖြစ်ပါတယ်အဲ့လိုမျိုးအကြိုတင်နာမည်ဆင်းပေးခြင်းအပြင်ကျမတို့ရဲ့အတန်းလိုက်ခွဲဖို့ရန်အတွက်လွယ်ကူသွားမှာဖြစ်တဲ့ဆွဲချက်ကိုပြောလို့ပါတယ်လို့အထူးပဲကျေးဇူးတင်ပါတယ် နောက်ဆုံးဆုတောင်းခြင်းမတော်ခင်မှာကျမလည်းဆရာမတွေကိုအထူးပဲကျေးဇူးတင်ပါတယ်အဲ့ဒါကြောင့်ကျွန်တော်မိသားစုအနေနဲ့ဆရာမငားရောက်ကိုလက်ဆောင်ပေးခြင်းတာဖြစ်ပါတယ်လို့အဲ့ဒါကိုဆရာကနေပြီးမှလာပေးဖို့ရန်ယေရှုနာမ၌ဖိတ်ခေါ်ပါတယ်ကလေးကိုတယောက်ယောက်စီမှာအားခဲ့ပေးပါကျေးဇူးတင်ပါတယ်ဆိုတော့ဆရာကနေမှာဒါတော့ ကျမတို့မိသားစုအနေနဲ့အထူးပဲကျေးဇူးတင်တာဖြစ်ပါတယ်လို့အဲ့ဒီတော့ကြောင့်အခုနအေးလေးအဖေပြောသလိုပဲနဲတာများတာမဟုတ်ဘဲနဲ့မေတ္တာလက်ဆောင်လေးကိုလက်ခံပေးဖို့ရဲကျမတို့မိသားစုအနေနဲ့ပေးလိုပါတယ်လို့စသည်ပြီးပေးလို့ရပါပြီနောက်ဆုံးတစ်ခေါက်လက်ခုပ်တီးပြီးမှကျမတို့ဖို့ပြေးကြရအောင်ဆက်တင်ပါမယ်အော်ကျမ ဒီ2015ခုနှစ်မှာကျမတို့ကိုစတင်ပြီးမှတင်ကြားပေးတဲ့ဆရာမမှာဘရက်တယ်ကျမပြင်ဆင်ထားတာဖြစ်ပါတယ်ဆိုတော့မလာနိုင်ဘူးဆိုတော့ဆရာကဆုတောင်းပေးပေးပါလို့အထူးပဲကျေးဇူးတင်တယ်ကျမတို့ဓပုံဓပုံလာရိုက်ပေးပါဦးတွေ့ပေးဖို့ရန်အတွက်ဒီနေ့ကလည်းမေတ္တာရက်ခံလိုပါတယ်ကလေးတွေရဲ့ report တွေကိုဆရာမတွေကကြောက်ကြောက်သွားမှာဖြစ်ပါတယ်နောက်ဆုံးအနေနဲ့ကျမဆုတောင်းမယ်ပြီးတဲ့အခါမှာတမ်းပိုင်ဆရာမတွေနဲ့တွေ့ပြီးတော့ကျမတို့အပြင်မှာ ကျမတို့ refreshment အားလုံးကျော်လို့အေးလို့ပြင်ဆင်ထားတာဖြစ်ပါတယ်လို့ပုံစံမှာပြန်ပြောရန်တရားရခံလို့ပါတယ်ကျေးဇူးတင်ပါတယ်ဟိုဘက်ဒီကနေ့ကျမတို့ရဲ့ဖတ်မြန်မာ Learning Center နှစ်တိုင်းတိုင်းတင်ကြားခြင်းစီစဉ်တစ်ခုစီတည်းမှာအတူပါရှိလို့ကျေးဇူးတင်တယ်ဒီနှစ်မြောက်မှာဒီ 2015 ခုနှစ်ကျောင်းဆင်းပွဲနဲ့တကွာစုပြီးပွဲမိမာနဲ့တွေ့ဆုံပွဲကိုပြုလုပ်ရတော့ခွင့်ပြင်ဆင်ပြီးလို့ကျေးဇူးတင်ပါတယ်မိမာတွေဘက်ကနေ ဆီယမ်မတွေပေါ်မှာမြစ်တာပြပြီးမှဟိုလက်ဆောင်ပေးခဲ့တဲ့အရာတွေလည်း individual မိသားစုအနေနဲ့ပေးခဲ့တဲ့လက်ဆောင်တွေလည်းအထူးပဲကျေးဇူးတင်ပါတယ်ဆရာမ9ရောက်တော့တဲ့ကိုရောကိုအထူးပဲကျေးဇူးတင်တယ်သူတို့ရဲ့အချိန်တွေနားရည်တွေသူတို့ရဲ့အစွမ်းစာတွေပေးဆက်ပြီးမှအီကဲသို့ပါဝင်ခြင်းအပြင်ကိုရောအီဆီယမ်9ရောက်တဲ့တက်တာကိုလည်းဆက်လက်ရဖောင်ပြန်ကောင်းချီးပေးသနာပါညီမစာတင်ယူနေတဲ့ကလေးသူငယ်များတယောက်စီတိုင်းလူကြီးများမစာတယောက်စီတိုင်းကိုလည်းကောင်းချီးပေးပါတယ်ဒီကနေ့
လက်တွေ့မှာလက်တွေ့ဘဝမှာကောင်းမွန်စွာနဲ့အတုံးချခြင်းအပြင်လူမြောက်များစွာအတွက်အကျိုးဖြစ်ဖို့လို့ငါဖြစ်စေပါ ဂျေဇုကိုချီးမွမ်းနေဒီအစီအဝေးအစားနဲ့အဆုံးတောင်တူပါရှိသောအရာတွေဂျေဇုတင်တဲ့ယေရှုနာမ၌ဆုတောင်းဆုံးသက်ကြပါယေဖာအာမင်ဂျေဇုမြတ်ကြီးတင်ပါတယ်ဖျားရှင်ရုပ်စံကောင်းချီးပေးပါစေကိုယ့်ရဲ့တောင်းဆိုဆရာမရဲ့တစ်ပြားပေးသားပေးဖို့ရန်ဒီတိုင်းခံတော်ပါလေပြေခ